အဲ့တော့ကျွန်တော်တို့မိတ်ဆွေများအားလုံးဟာမြတ်စွာဘုရားရှင်ကိုရေကကြပါတယ်ရေချမ်းလှူဒန်းကြတယ်အခုပြောပြမယ့်ယရိယာတွေဟာမြတ်စွာဘုရားရှင်ကိုရေချမ်းပူဇော်လှူဒန်းသောအားဖြင့်ငွေကန်ထူးစေတဲ့အစီအစဉ်လေးပါအစီအစဉ်လေးပါနော်အဲ့တော့အလွန်လွယ်တယ်အလွန်လွယ်တယ်ဒါပေမဲ့လူတွေဟာအဲ့အစီအစဉ်လေးကိုလုပ်ဖို့လို့အတွက်အလွန်ခက်ခဲတယ်အလွန်ခက်ခဲတယ်နော်မလုပ်ဖြစ်ကြဘူးပေါ့နော်ဒါပေမဲ့ကျွန်တော်ဒီယရိယာအစီအစဉ်လေးကိုပြောပြတဲ့အခါမှာဟောလူတွေကတဲဟုတ်ပါလားအဲ့ဒါလုပ်လိုက်တာငွေကန်တကယ်ထူးသွားတယ်တော်တော်ကိုအဆင်ပြေသွားတယ်ဆိုတာမျိုးပေါ့နော်မြန်မာစကားမှာမရှိလို့မလူတဲ့မလူလို့မရှိတဲ့မရှိပါဘူးကွာမလူနေပါနဲ့ပေါ့အဲ့တော့မလူလို့တခါမရှိပြန်ဘူးဒီဘောမှာတန်လျာလည်နေတတ်တယ်ကျွန်တော်တို့အလူတစ်ခုလောက်ရမယ်အဲ့ဒါဘာလဲဆိုတော့နံပါတ်1ကမြတ်စွာဘုရားရှင်ကိုမြတ်စွာဘုရားရှင်ကိုညာဦးပိုင်းမှာမြေအိုးလေးတစ်လုံးနဲ့ရေထည့်ပြီးတော့လှူရမယ်ညာဦးပိုင်းမှာအခုလိုညားမျိုးပေါ့ဗျာ။နော်ရှင်ညားဦးတယ်နော်။အော်ဟုတ်ကဲ့ပါလို့ကျေးဇူးတင်ပါတယ်လို့နော်။ကျွန်တော်တို့စာအုပ်မိတ်ဆက်ပွဲလေးလည်းပဲနော်ဆရာမြမြအောင်မြင်စီစဉ်ပြီးတော့အဲ့ဒီပွဲလေးလုပ်ဖြစ်မယ်ဖိတ်ကြားလိုက်ပါမယ်လို့နော်ဆရာမရှင်မေဦးနော်ဟုတ်ကဲ့ကြွားရောက်ခဲ့ပါလို့အဲ့တော့ကျွန်တော်တို့ညားကြရင်အိုးလေးတစ်လုံးနဲ့ရေထည့်ပြီးတော့မြတ်စွာဘုရားရှင်ကိုရေးလူမယ်။လူရက်ခါမှာလည်းအရှင်ဖေဟာတပည့်တော်ညာဦးယံမြတ်စွာဘုရားရှင်တို့သုံးတော်ကြီးလှူဒန်းပါလေဖေဟာခြေဆီးတော်မူပါလက်ဆီးတော်မူပါအလူခံတော်မူပါဖေဟာအရှင်ဘုရားကိုရေချမ်းလှူပါလေပေါ့ဒါပေမဲ့ तू ကခြေဆီးတော်မူပါလက်ဆီးတော်မူပါအလူခံတော်မူပါဖေဟာဤသို့ရေချမ်းတော်ကိုအေးချမ်းသောရေချမ်းတော်ကိုဖေဟာသုံးတော်ကြီးလှူဒန်းရတဲ့ကုသိုလ်ကောင်းမှုကြောင့်တပည့်တော်အသုံးအဆောင်ငွေကြေးအလုံးစုံတို့သည်ကောင်းစွာပြည့်စုံရပါစေဖေဟာကိုသုံးရမယ့်အဝတ်အထည်တို့အိမ်တို့ကားတို့နော်တယ်လီဖုန်းတို့စသည်အားဖြင့်အဲ့လိုမျိုးအသုံးအဆောင်တွေသုံးတော်ရေလှူပြီးတော့အသုံးအဆောင်တွေဟာပြည့်စုံရပါစေဖင်အားလို့ဆုတောင်းမယ်မနဲ့မိုးလင်းလို့ရှိရင်အဲ့ဒီကြီးကိုစွန့်မယ်အဲ့ဒီကိုစွန့်ပြီးရင်ကိုယ့်ရဲ့ဝင်တဲ့အိမ်ရှိမျက်နှာသာပေါ့အဲ့ဒါတွေပတ်လိုက်ဖြန်းလိုက်မယ်အိမ်ရှိမှရှိတဲ့အပင်တွေကိုလောင်းလိုက်မယ်အဲ့လိုလောင်းတဲ့အခါမှာဤအိမ်ရှိမျက်နှာသာဤဝင်ပေါက်မှာဝင်တဲ့တကွအသုံးအဆောင်များဝင်လာပါစေလို့ဆုတောင်းမယ်နံပါတ်1ကညာဦးယံမှာမြတ်စွာဘုရားရှင်ကိုခြေဆီးတော်ရည်လက်ဆီးတော်ရည်ဖြင့်သုံးတော်ရည်အိုတိုးလှူတယ်မနဲ့ကျအဲ့လိုသုံးတော်ရည်လှူရတဲ့အတွက်အသုံးအဆောင်ငွေကြေးယင်ယထမတော်ကယရဏပစ္စည်းများရရပါစေဆုတောင်းတယ်မနဲ့ရောင်းရင်အဲ့ဒီကိုဆိုင်ရှိမျက်နှာသာအိမ်ရှိမျက်နှာသာမှာပက်ဖြန့်ပလိုက်တယ်အဲ့လိုပက်ဖြန့်တဲ့အခါမှာလဲအပင်နေလောင်းပါရီလောင်းဖြန့်ပြီးတဲ့အခါမှာလဲအသုံးအဆောင်ပစ္စည်းများငွေကြေးများငွေရလဲသုံးရတာပဲလေပစ္စည်းများငွေကြေးများတယ်လီဖုန်းများမတော်ကားများကိုသုံးနေတဲ့ပစ္စည်းတွေပေါ့ဝင်လာပါစေရလာပါစေလို့ဆူတောင်းပြီးဖြန်းမယ်အဲ့တော့အိုးလေးကလွတ်ဖြစ်သွားပြီအဲ့မှာခုနကစကားကိုဆက်မယ်ကျွန်တော်လှူရတော့မယ်ဘာလှူလဲဆိုငွေလှူမယ်နော်ငွေလှူမယ်အဲ့ဒီအိုးလေးတွေကိုပတ်စံထည့်မယ်ဘယ်လောက်ထည့်မလဲဆိုတော့ကိုတားသွေထည့်900တန်းနိုင်တဲ့လူ900ထည့်100တန်းနိုင်တဲ့လူ100ထည့်1000တန်းနိုင်1000ထည့်9000တန်းနိုင်9000ထည့်1000တန်းနိုင1000ထည့်အဲ့အိုးလေးတွေကိုပတ်စံထည့်ပြီးမြတ်စွာဘုရားရှင်ကိုရှေ့မှာအဲ့အိုးလေးကိုလှူမယ်ဒါပေမဲ့ဖျားဟိုတော့ပစံဝိတ္ထုငွေလှူတယ်ဆိုတာတဲ့သာသနာကိုစောင့်ကြကြကုန်သောပေါ့နော်နမိတ်နမျက်အားလုံးတို့ကိုဤငွေအိုးလှူတမ်းပါလေဖေဟာပေါ့ငွေအိုးအိုးတဲ့ထဲပြီးလှူလိုက်တာနတ်တွေကိုလှူလိုက်တာပြီးသွားတယ်ဘယ်လိုပြောမလဲဆိုတော့ဤငွေကိုသာသနာသောနမိတ်ကြီးတို့ရဲ့ကောင်းမှုဖြင့်ဘုရားပန်းရေချမ်းစီမီယဟန်တန်ဃာတို့အတွက်စွန်ကွန်ဝေယဝိဆာနဲ့တကွသာသနာတို့နဲ့ပတ်သက်သောကုသိုလ်တော်များကိုဤဝိတ္ထုငွေနဲ့လှူပါမည်လှူမယ်လို့ဒီအဓိဋ္ဌာန်ပြုလိုက်တာလှူပါမည်ဤကဲ့သို့အလှူပြုသောကုသိုလ်ကိုအထောက်ပံ့ပြု၍သာသနာ့သောနာမည်ကြီးများသည်စတဲ့တိုးပွားအောင်ကြီးပွားအောင်စတဲ့လိုငွေတွေကန်ကောင်းအောင်ငွေတွေကန်ထူးအောင်နတ်ကောင်းနတ်မြတ်များမှိုင်းမှကူညီပါဖုရားဆိုနတ်တွေကိုအကူအညီတောင်းလိုက်တာပဲအဲ့တော့သာသနာ့သောနတ်တွေဆိုပလင်ဆောင်တဲ့နတ်တို့ဖုရားကျောင်းဆောင်ဆောင်တဲ့နတ်တို့တရားမင်းတို့သာသနာ့သောနတ်မင်းတို့ဖုရားကန်းဆောင်နတ်မင်းတို့ဟာဒီတို့ကညလုံးကလည်းဖုရားကိုသုံးတော်ရေရေချမ်းတွေလှူတယ်မနေ့ကလည်းရေဒီအိမ်ရှိမှာပက်တက်ပြန်းတယ်အခုလည်းအိုးထဲမှာပက်ဆံထည့်ပြီးတော့ငါတို့လားလှူတယ်လှူတာလဲဒီပက်ဆံတွေကိုသာသနာနဲ့ပတ်သက်တဲ့ကိစ္စတွေကိုနော်သာသနာနဲ့ပတ်သက်တဲ့ကိစ္စတွေကိုကိစ္စတွေကိုလှူဖို့လိုတော့ပဲဆိုပြီးတော့အဲ့ဒီအချိန်ညရင်လာပြီဗျာပက်ဆံတွေကဘယ်နေကျွန်တော်ဘယ်နေကန်းဆိုဘယ်နေမင်းမဲ့သူလာလှူတယ်ဘာဖြစ်လို့အဆင်ပြေသွားလို့လာလှူတယ်ဘယ်ကလာလှူတယ်အဲ့လိုပဲ
တချို့တွေမှာလည်းဟောဈေးရန်ရောင်းကောင်းတယ်စုံမိတင်တဲ့ပတ်စံတွေပြန်ရတယ်ငွေကြေးနဲ့ပတ်သက်တော့အလွန်ကန်ထူးသွားတာပဲလို့ကိုပဲတတ်မှတ်လိုက်ရမယ်အမှတ်ချက်ပေးလိုက်ရမယ်ကုသိုလ်ရရားပဲဟုတ်ပြီနော်အစီရင်လို့လည်းပြောလို့ရတဲ့ရရားပဲအဲ့တော့အလွန်ထူးပါတယ်အလွန်ဆွမ်းပါတယ်အလွန်ကြိုးရှိပါတယ်အဲ့တော့မရှိလို့မလူမလူလို့မရှိမဖြစ်အောင်မနက်ဖြန်မှာတရားတန်လူမလားတထောင်တန်လူမလား9000တန်လူမလား1000တန်လူမလားတသိန်းဟုတ်လူမလားဆိုတော့မိမိကိုယ်ပိုင်ယနေ့ညတွေကစဉ်းစားထားပြီးတော့အိုးကလေးတစ်လုံးနဲ့ညာဦးရံမှာရေချမ်း3တော်ရေချမ်းကတ်လူပြီးဒီကုသိုလ်ပွဲကိုစမ်းသပ်ကုသိုလ်ပြုကြည့်လိုက်စမ်းပါအလွန်ထူးဆန်းစွာ28ရက်အတွင်းထဲမှာတည်တည်သာသာထင်ထင်ရှားရှားနော်3ဆွဲစရာငွေကြေးနဲ့တကွနော်ကုသိုလ်3ဆွဲစရာငွေကြေးနဲ့တကွအသုံးပြုဖို့လို့ဝိထုပစ္စည်းတွေမိမိစီကိုထူးထူးခြားခြားရောက်လာပါလိမ့်မယ်ထူးထူးခြားခြားကိုကန်ထူးသွားပါလိမ့်မယ်လို့ဒီနေရာနေပြီးတော့9ရက်သားမီအားလုံးတို့ကိုနမိတ်ကောင်းဖတ်ကြပြီးတော့နော်ယရိယာလက်ဆောင်စကားလေးပါလိုက်ရပါတယ်အားလုံးကျင့်တဲ့ဝမ်းမြောက်ကြပါလိမ့်မယ်လို့မျှော်လင့်ပါတယ်လို့နော်